business အမှန်တမ်းမှာဓာတ်ပုံရရမှာအရင်ရှက်တယ်ဟိုအကိုကလည်းသိမှာပေါ့နော်ဓာတ်ပုံရရမဆိုင် post တွေပါမပေးတတ်ဘူးကွာအဲ့လိုမျိုးအရှိမှာဆိုတော့ရှက်တယ်ဘလို့နေရမှလည်းမသိဘူးအဲ့တော့မဆိုင်ဓာတ်ပုံရအရန်ဝတာပါမယ်အလုံးရတာမဆိုင်ရိုက်ရတာပေါ့နော်အဲ့လို post တွေပါလည်းတိတ်မလုတ်တတ်ဘူးအဲ့တော့အဲ့လိုမျိုးရှိပါတယ်ဟုတ်အဲ့ကြောင့် selfie ရိုက်တာများလားဟုတ်အဲ့ကြောင့် selfie ရိုက်တာများ selfie ရိုက်ရင်လည်းမနေတတ်ဘူး selfie ရိုက်ရင်တကယ်ချင်းနေပြောနေကဒီ angle ဒီမျက်နှာဒီပုံဝင်မယ်နဲ့အင်ဂျင်တာပြောင်းသွားအဲ့လိုမျိုးပေါ့နော်အဲ့လိုတိတ်ပြီးတော့မနေတတ်ဘူးအဲ့လိုမျိုးရှက်တယ်ကင်မရာဟုတ်ဟုတ်ကျွန်တော်ကတော့ဘလို့ရိုက်ရင်ကိုကပိန်တယ်လို့ဟာတည်ရတည်ရအဲ့လိုညီမတို့နေတတ်တာကိုပိန်အဲ့မနေတတ်ဘူးအဲ့လိုမျိုးမနေတတ်ဘူးအဲ့လိုမျိုးပိန်လားမပိန်လားလည်းဘယ်မှမသိအဲ့လိုတချို့ရတည့်နေပိန်တယ်တချို့ရစောင်းနေပိန်တယ်ပြောမဆိုင်ကြည့်ရဘယ်မှမပိန်တယ်လို့ဟာဒီ new year မှာရှိဟုတ်ဒီ new year ရန်ကုန်မှာရှိဖြစ်ပုံများပါရဲ့ဟုတ်ကဲ့ရန်ကုန်မှာမနစ်ကလည်းရန်ကုန်မှာပါပဲဟုတ်ကဲ့ဘယ်နှစ်မြောက်ရှိလဲအာရန်ကုန်မှာကအဲ့လိုမျိုးရန်ကုန်မှာကနှစ်တိုင်းနေပါလို့ရှိတယ်ဒါပေမဲ့တခါကျတော့မန္တလေးကြီးပါရောက်ရောက်ပါလေရှိဟုတ်ကဲ့ကျွန်တော်နေတွေတော့တိတ်မသွားလို့ရန်ကုန်မှာဟုတ်ရန်ကုန်မန္တလေးများရဲ့ဟုတ် new year ဟုတ်ကဲ့ရှိမယ်ဆိုရင်တော့ဘယ်နေရာမှာရှိလဲကျွန်တော်တို့ဟုတ်ရှိမယ်ဆိုရင်တော့အဲကြက်ကစံကွေးမှာရှိပြပုံများပါတယ်ဟုတ်ဟုတ်ဟိုပါမစတဲ့ကြံတော့ဆိုရဲပေါ့ဟုတ်ကဲ့ရှင်ဒီရနှစ်တိုင်းပဲဒီဆိုတော့နင်းနဲ့တချင်းဆိုရချက်တန်းတာတော့ပုံမှန်ဒီတိုင်းပဲဘာမှမလုပ်ချက်တန်းတာတည်းရှိမရှိဘူးဟုတ်တချင်းဆိုရချက်တန်းတာပဲအများကြီးဟုတ်ဟိုဘာမှမလုပ်တချင်းဆိုကိုယ်အလှည့်ပြီးသွားရင်တော့တခြားပွဲကိုသွားကြည့်ရတာတို့ဘာတို့အဲ့လိုမျိုးတော့သွားရဲအဲ့လိုမျိုးတငယ်ချင်းတွေနဲ့သွား join တာတို့ဘာတို့ရှိရဲဒါပေမဲ့အမြဲတမ်းမစတဲ့တို့အဲ holiday တွေကဟိုအဲ့လိုမျိုးလိုပြောရမလဲဟိုဖြတ်တန်းတာခကြီးမထွက်မချင်းကွာဟိုမကြီးမထွက်မချင်းတော့အမြဲတမ်းအလုံးနဲ့ဖြတ်တန်းတာအများပါတယ်ဟုတ်အဲ့တော့ဒီလိုမျိုး holiday တွေကနေကြီးရကြီးတွေမှာကွာဒါဒီအလုံးပေါ့နော်ဒီသူလေးဆိုရင်အလုံးတစ်ခုနဲ့လုံးနေရတယ်ဟိုလူငယ်ကွာရဲ့ဒီလူစင်မှုတွေဒါနည်းနည်းလေးထိတ်ချုပ်ထားရတယ်ခံစားမိတယ်ဘယ်လိုရှိမခံစားမိဘူးပျော်တယ်ပြီးတော့မင်းဆက်နေရကြတော့ဟိုအခြေအနေနဲ့အချိန်ခါရကြုံတလို့ကဲတဲ့လူမျိုးလားမကြံဆိုလဲအဲ့လိုအလုပ်လုပ်ဆရာရှင်လုပ်လိုက်တယ်ပြီးသွားရင် brand ဆိုပြီးတော့ဟိုကိုဆိုရဲမန်တမာပဲရေတော့ပန့်ပလိုက်တယ်အဲ့လိုမျိုးဒါမှတငယ်ချင်းတွေသွား join တယ်အဲ့လိုမျိုးဆိုရဲတော့အရင်ကြီးတော့မခံစားမိဘူးဟိုနည်းနည်းပပတော့ဟိုမှာတချို့ကိုတချင်းဆိုတာရက်တင်နေကိုကြိုက်တဲ့ဟိုမှာ DJ လာတီးရဲ့အချိန်တို့အဲ့လိုကိုကြိုက်ပွဲလွတ်သွားတဲ့အချိန်ဆိုတော့နည်းနည်းပပတော့ရှိရဲဒါပေမဲ့အဲ့လောက်ကြီးတော့မခံစားရပါဘူးဟုတ်